ရှနေ့ရန်ကုန်မြို့မှထရင်းဆောင်ကနေတင်ဆက်ပေးမှာကတော့အဘိဓမ္မာစာမေးပွဲဖြစ်ဆိုအောင်မြင်ခဲ့တဲ့အင်ဒိုနီးရှားနိုင်ငံသားလေးဆက်သုံးအားကွန်ပျူတာတရင်ဖြစ်ပါတယ်။၂၀၂၂ခုနှစ်အဘိဓမ္မာစာမေးပွဲ အခမ်းအနားသို့အဘိဓမ္မာတရားတော်နှင့်ဗုဒ္ဓဘာသာခြေကံတရားတို့များအားသင်ကြားပို့ချနေတဲ့ဓမ္မဝိဟာရီဗုဒ္ဓဘာသာကျောင်းထိုင်ဆရာတော်အရှင်ခေမိနကြောက်ရွံ့ချင်းမြင့်တော်မူကြောင်းသိရပါသည်။အခမ်းအနားတွင်အာဆီယံဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်အင်ဒိုနီးရှားနိုင်ငံဆိုင်ရာမြန်မာတမ္မကြီးဦးအောင်မျိုးမြင့်ကနှစ်ထောင်နှစ်ဆယ်နှစ်ခုနှစ်အဘိဓမ္မာစာမေးပွဲဖြစ်ဆိုအောင်မြ
ဒီနေ့ကတော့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 
ဒီနေ့ကျွန်တော်တို့ကတော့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 ဒ
Edilo Ludayare, Mobile Tonsa do Sitana Shep Idumia Anine, Mimiroye Atom Bunire, Mobile Formia Madison, 9090 2500 SMA Pipubi, Tajay Lee, Maya Janopi Luranai Zone, the Abarishan.